ရှမ်းပြည်နယ်မြောက်ပိုင်းကြောင်မဲမြို့နယ်တွင်အခြေခံပညာဦးစီးဌာန၏2024-2025ပညာတင်နှင့်မြို့နယ်လုံးကျွတ်ကျောင်းအပ်နေရေးနေအခမ်းအနားကိုမေလ30ရက်နေ့နနက်10နာရီချိန်ကကြောင်မဲမြို့အထကနှင့်ဗရမားခမ်းမ၌ကျင်းပခဲ့ကြောင်းသိရပါရရှင်။အခမ်းအနားတွင်အထွေထွေအုပ်ချုပ်ရေးဦးစီးဌာနကြောင်မဲခရိုင်ရုံးဒုတိယညွှန်ကြားရေးမှူးဦးနေမျိုးစောကအဖွင့်အမှားစကားပြောကြားခဲ့ပြီးကျောင်းမဲခရိုင်ပညာရေးမှူးရုံးမှလက်ထောက်ညွှန်ကြားရေးမှူးဦးမြင့်သိန်းကကျောင်းအပ်နံရေးနှင့်အခမ်းအနားကျင်းပရခြင်းနှင့်မြို့နယ်အတွင်းကျောင်းအပ်နံမှုအခြေအနေများကိုရှင်းလင်းပြောကြားခဲ့ပါတယ်ရှင်။ထို့နောက် 2024-2025 ပညာတင်နှင့်ပညာရေးဝန်ကြီးဌာနမှအခမဲ့ထောက်ပံ့ပေးသောကျောင်းတုံးပုံနှိပ်စာအုပ်ဗလာစာအုပ်စာရေးကိရိယာများကိုကျောင်းသားကျောင်းသူများအားအမှတ်၁စစ်စင်ရေးကုကဲမှုဌာနချုပ်ဒုတိယစစ်စင်ရေးကုကဲရေးမှုပုံမှုကြီးအောင်ခိုင်မိုးနှင့်တာဝန်ရှိသူများကထောက်ပံ့ပေးခဲ့ကြပါသည်။အဆိုပါခန္ဓာတို့ခရိုင်မြို့နယ်စီမံအုပ်ချုပ်ရေးအဖွဲ့ဥက္ကဋ္ဌနှင့်ဌာနဆိုင်ရာများကျောင်းသားမိဘများကျောင်းကျိုးတော်ဆောင်များဆရာဆရာမများနှင့်ကျောင်းသားကျောင်းသူများတက်ရောက်ခဲ့ကြောင်းသိရပါတယ်ရှင်။တည်တင်းကိုကြောင်းမဲခရိုင်ပြန်ကြားရင်းနဲ့ပြည်သူ့စစ်ဆင်ရေးဦးစီးဌာနကရိုက်ကူးပေးပို့ထားတာဖြစ်ပါတယ်ရှင်။